လက်ရှိအခြေအမေရိကန်မှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုဖြစ်စဉ်တွေရဲ့၄ပုံတပုံဖြစ်တဲ့အိုမီကရွန်ထက်စင်မျိုးကွဲ ရောဂါကာကွယ်ရေးနဲ့ထိန်းချုပ်ရေးဆိုင်ရာဥရောပစင်တာ နောက်ထပ်အထောက်အထားတွေပေါ်မူတည်ပြီးပြောင်းလဲနိုင်ခြင်းရှိတာကြောင့်အသိပညာကွာဟချက်တွေရှိရလို့အေဂျင်စီကပြောကြားခဲ့ပါတယ်။လက်ရှိမှာထက်စင်မျိုးကွဲဟာအမေရိကန်မှာကူးစက်မှုတွေရဲ့29ရာခိုင်နှုန်းကျော်ရှိနေစဉ် XBB.1.5မျိုးကွဲရည်နဲ့ကွဲပြားမှုရှိရဲဆိုတဲ့သက်တင်နဲ့လက်ရှိနိုင်ငံပေါင်း36နိုင်ငံမှာ XBB.1.5ကူးစက်ပြန့်နှံ့နေတယ်လို့သိရပါတယ်။အဲ့ဒီထဲမှာအမေရိကန်မှာ82ရာခိုင်နှုန်း၊ဗြိတိန်မှာ10ရာခိုင်နှုန်းနဲ့ဒိန်းမတ်မှာ2ရာခိုင်နှုန်းရှိတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကပြောကြားခဲ့ပါတယ်။ဗိုင်းရပ်စ်ဗေဒပညာရှင်တွေရဲ့အဆိုအရ XBB.1.5ထက်စင်မျိုးကွဲဟာဒီမတိုင်မီပေါ်ထွက်လာတဲ့XBB.1.5ဆင့်တူပေမဲ့ဗိုင်းရပ်စ်ကိုခန္ဓာကိုယ်ဆဲတွေအတွင်းကိုဝင်ရောက်ခွင့်ပြုတဲ့တော့ကြဟာ၎င်းရဲ့ XBB.1.5မျိုးကွဲအပေါ်စိုးရိမ်မှုတွေရှိနေစဉ်အမေရိကန်ဗိုင်းရပ်စ်ဗေဒပညာရှင်အန်ဂျလာရက်စ်မက်ဆန်ကဒီမျိုးကွဲဟာပြက်ကင်းကြုံတွေ့နိုင်တဲ့စူပါမျိုးကွဲတစ်ခုမဟုတ်ကြောင်းတစ်တာမှရေးသားခဲ့ပါတယ်။နှစ်မျိုးဆက်ကာကွယ်ဆေးအသစ်ဖြစ်တဲ့ထက်တိုးကာကွယ်ဆေးဟာ XBB.1.5ကိုတိုက်ထုတ်နိုင်မဲ့ပဋိပစ္စည်းတွေကိုထုတ်ပေးနိုင်လိမ့်မယ်လို့ရက်မန်ဆန်ကမကြသေးမီ